Yadahu summa bamiya suta atal sut Puri puri puya sitanja Adaitan pancha jyumma tatam tatam ne summa naha Kutanya tanya kutsi tanja tanje riya bamiya suta me Dayasumma bamiya jade yoki miya adwe ဤမိရောယတန္တံမှာဤမဇ္ဇတန္တံနိဗ္ဗာန်ဆိုတာကိုရယူနိုင်ဖို့ကသီလသမာဓိပညာဆိုတဲ့ဒီသုံးမျိုးဟာတိရမြေတုမဆိုရဖို့ကသိချမ်းနေတယ်အခုလောသီလတရားတွေကိုခံယူဆောင်ခြင်းပြီးတော့သင်ကျယ်တဲ့သီလကိုယ့်ရဲ့တန္တံစီနေကြမှာ သမတိပညာကိုပြည့်စုံအောင်ဖြစ်စေနိုင်ဖို့ဒီကိန်းကပြောခဲ့တဲ့ရှူတာနဲ့ရှူတာလေးမှာကွဲအောင်ခွဲနိုင်ခဲ့တဲ့အခါရှူတယ်ဆိုတာကအသက်ရှူတဲ့နေရာမှာလေးကိုရှူတာပါရှူတယ်ဆိုတာကရှူသွင်းရှူထုတ်လုပ်တဲ့လေရဲ့ခြေသွင်းမှုအပိုင်းလေးမှာ ดูราตนาไตชาภูราสีราสาลีโกสีราชูราก็ดีโกชูราชูราก็ทินซาราดีโกสีราลูกชูราเนี่ยชูรามาก้วยอองโลตะบอชินโกยอปีทาတော့ยอปีญาณเนี่ยตะบอปอกเนี่ยไอ้โลตะบอปอกเนี่ยยอปีมามีมีโลเนี่ยใต้มาเอ๊ะอายุเนี่ยเป็นใต้ล่ะใต้ล่ะ တုံလုံးချင်းကင်းဝေးပြီးတော့တိတိတဲ့သမာဓိအောက်မှာယုံနံကိုယုံနံအပေါ်ပေါ်တိုင်းပေါ်တိုင်းသိနေဖို့အတွေ့အာယုံဟာတဲ့အကြာအာယုံလေပေါ်တယ်အနတ်အာယုံလေပေါ်တယ်အတွေ့အထိအာယုံလေပြတယ်တွေ့တော့မှုအာယုံလေကလည်းပဲပေါ်နေတာပဲအဲ့ဒီပေါ်လာတဲ့အာယုံလေးတွေဟာတစ်ခုမဟုတ်တစ်ခုမဟုတ်အကြောင်းရှိတိုင်းရှိတိုင်းပေါ်နေတော့ ပေါ်လာတဲ့တရားလေးတွေအပေါ်မှာသတိထားပြီးကြည့်တတ်ဖို့အတွက်မိမိရဲ့ဟောဒီအာယုံကအတန်လေးတစ်ခုပေါ်လာတဲ့ဆိုရင်အကြံအာယုံရတာပဲဒီအာယုံပေါ်မှာတွေ့ဝေသွားရင်ဒီရောဂီစီကိုယ်စိတ်မှာဖြစ်ပေါ်လာတဲ့အစုခံကိုအာယုံကြောင့်တုံ့လုံသွားပြီးတွေ့ဝေသွားပြီးရှုရမှာမေ့သွားပြီးဒါဒီပင်အဝိဆုံးထုတ်အောက်ကိုရောက်သွားတဲ့အတွက် ဟောမသိအတ္တမခံသေးပါလားသမာဓိဆိုတဲ့တရားကိုယ်တော်မှရအောင်လို့မချိုးစမ်းနိုင်သေးပါလားအာယုန်တစ်ခုဖြစ်ပေါ်လာတာနဲ့ဒီအာယုန်လေးကပေါ်နေတိုင်းပေါ်နေတိုင်းမှာအတန်လေးပေါ်ရင်ဒါကြုတ်တရားပဲလို့ဆက်လုံးသွင်းလိုက်တဲ့အသည့်ဒီပင်မိမိရဲ့တဲ့ဖြစ်ပေါ်လာတဲ့အာယုန်ကကိုယ်စိတ်ကိုတုံ့လို့ချုပ်ချအောင်သူ့လုံနိုင်ခြင်းမရှိတော့ဘူး ဒီစိတ်မှာသမာဓိတည်ပြီးတော့တဲ့ပေါ်လာတဲ့တရားလေးကိုရုပ်ကိုယုံမှန်သိလိုက်တယ်အတွေးကိုအတွေးမှန်သိလိုက်တယ်တွေ့ဝေမှုကိုတွေ့ဝေမှုမှပြန်သိလိုက်နိုင်ရင်အဲ့ဒီပုဂ္ဂိုလ်ရဲ့အစိတ်ရဲ့တည်တည်မှုကိုပြန်ရတာပဲအဲ့ဒီတည်တည်တာတဲ့ပုဂ္ဂိုလ်ရဲ့သမာဓိဟာပေါ်လာတဲ့အရှုခံလေးပေါ်မှာပေါ်တိုင်းပေါ်တိုင်းကိုလည်းပဲတစ်စိတ်မမှန်နေတဲ့ရှုလာနိုင်တဲ့အာဟာပြည်လ
တဲ့အာယုံလေးဒီပေါ်တဲ့နေရာမှာပဲတကယ်ကြည့်လိုက်တကယ်မရှိတာပဲတွေ့ရပါလေအဲ့ဒါလိုဖြစ်နေပြည့်နေတဲ့တရားလေးကိုဆက်ပြီးတော့သတိထားရှုလိုက်နိုင်ရင်ပညာပါသွားပြီဒါဒီရင်ကုတ္တန်တံမှာဒီတစ်ချက်ကိုသိပြီးဒီတစ်ချက်ကိုဖြစ်ပြရှုလိုက်နိုင်ရင်သီလတမာတိပညာဆိုတဲ့တရားသုံးမျိုးဟာတဲ့ကောင်းစွာကိန်းတော်မှာဟောငါတို့ရဲ့သာသနာတော်နဲ့စုံခိုင်းမှာခရဆင်ဟောကြားခဲ့တဲ့တရားတွေအပေါ်မှာအနှစ်ချုပ်လိုက်တော့ဒီသုံးမျိုးပဲအဲ့ဒီသုံးမျိုးမှာလည်းပဲအခုဆင်ကျဲတဲ့ဒီလာလေးခံယူပြီးတော့သောက်ပြီးကပ်သမာဓိပညာလေးကိန်းပြီးတော့ရှုခံတရားပေါ်မှာသတိထားပြီးရှိနိုင်ဖို့ကခဏိကသမာဓိဆိုတာကခဏခဏနဲ့ဖြစ်ပေါ်နေတဲ့အရှုကအာယုံလေးတွေပေါ်တိုင်းပေါ်တိုင်းအစ်စ်အစ်စ်လေးတွေအစားထိုးတိုင်းအစားထိုးတိုင်းကိုတဲ့မလွတ်အောင်ကြိုးစားပြီးရှိနေတဲ့ဒီသမာဓိဟာခဏိကသမာဓိပဲနော်တဏှာထဲမှာအာယုံဆိုင်ဆုံးပြီးတော့ရှိနေတဲ့အတိမျိုးမဟုတ်ပါဘူး။ဘ
ဲအာယုံတွေပဲပြန်လာပြန်လာသဘောလေးကိုညံ့ရောက်ဖို့ကဟောရှူရာနဲ့ရှူရာလေးတွေပဲငါတို့ကိုတဲ့သဘောရှိအောင်ပြောသွားပြီရှူရဲရှူရဲဆိုတာလေးကိုရှူတော့ရှူသက်ရှူတော့နေတာပဲရှူရဲရှူရဲဆိုတာဒီလေးကြီးကိုရှူတာမှမဟုတ်ပဲတို့ဒါအေရန်ဝိဒာလေးတွေရဲ့သဘောလေးကိုကြည့်တာပါလားအဲ့ဒီတိုင်းပဲတဲ့အာယုံလေးတွေကကြည့်တွေ့လို့ကျန်လာလဲပေါ်မှာပဲနူးညံ့လာလဲပေါ်မှာပဲတိမ်မွေ့လာလဲပေါ်မှာပဲတုတ်လာလဲပေါ်မှာရွာလာလဲပေါ်မှာဆူလာလဲပေါ်မှာတုံလာလဲပေါ်မှာဒီထိတာနဲ့ပတ်သက်ပြီးတော့ကိုယ်ပေါ်မှာပေါ်တဲ့တရားလေးတွေပေါ်မှာကိုယ်ဆိုတဲ့အခြေကိုမတွေ့ဘဲသဘောတရားလေးပေါ်မှာပြီးတိုင်းပြီးတိုင်းမှာဒါရုပ်တရားပဲလို့သိနေတဲ့အတိလေးတွေပင်မိမိရဲ့တန်တန်မှာသမာဓိတည်တည်တဲ့စိတ်လေးဟာအရှုခံတရားပေါ်မှာပေါ်တိုင်းပေါ်တိုင်းအာယံဘလပဲအသာထုသာထုကိုယ့်ရဲ့စိတ်စိတ်လေးကတဲ့တတိသာပြီးကြည့်လိုက်နိုင်တဲ့သမာဓိရဲ့အခြေခံမှုမှာပညာဆိုတဲ့တရားလေးနဲ့ကိန်းတော်တဲ့ပေါ်လာတဲ့တရားလေးဟာခုချင်းခုပြသွားတာတွေ့ရတယ်။ခုပေါ့ခုပြသွားတာကိုပေါ်တဲ့နေရာမှာပဲတွေ့ရတယ်။အဲ့လိုတွေ့လာရင်ကိုရှိနေတဲ့ဖြစ်ပျက်ပြီးလမ်းလမ်းဖြစ်လို့သမာဓိပညာပေါ်မှာပညာအကောင့်ပါရင်သမာဓိကပါပြီးသားပဲ။သမာဓိအကောင့်တွေနဲ့ပညာကပါရင်မှပါတာဒါကိုလည်းနားလည်ပါစေ။ပညာဆိုတာကဖြစ်ပျက်ကိုမြင်တယ်ဆိုတာသမာဓိပြီးလို့မြင်တာပါ။အဲ့တော့ဖြစ်ပျက်ကိုမြင်တဲ့ဖြစ်ပျက်ကိုရှိတဲ့ပုဂ္ဂိုလ်ဒီသမာဓိပါပြီးသားပဲ။သမာဓိတည်ယုံင်းနဲ့ပညာပါလားဆိုရင်တော့ပညာပါဖို့ကမလွယ်သေးဘူး။တည်ယုံမဲ့ရှိသေးတယ်ဖြစ်ပျက်ကိုမမြင်ရင်ပညာမပါသေးပါဘူး။ဒါလေးကိုလည်းအကွဲအောင်ဖက်ထားနားလည်ပြီးတော့ပေါ်တဲ့တရားလေးတွေပေါ်မှာဩငါတို့ဒီဒီအရှုခံတရားတွေအာယုံဘလောက်ပဲညာညာသူ့ဆံရဆံရအကြောင်းလေးတွေနဲ့တက်ဆံပြီးပေါ်လာတဲ့တရားလေးတွေပဲဘလောက်ပြပြမိမိရဲ့စိတ်မှာမညံ့နှောင်းအောင်ဆော့ရှော့ပါ။ကိုယ့်ရဲ့စိတ်မှာတုံ့လုံမှုရှိအောင်ဆော့ရှော့ပါဒါကိုလည်းဗေဒရှင်ကိုယ်တော်မြတ်ကြီးကစိတ်ကိုတဲ့ခန္ဓာနံစပလံစိတ်တံဒုရက္ခံတုံ့မိဝါရယံဘုဇုံကတော်တိမေတ္တာဝိကုတုကာရောဝသေသနာလို့ဘုရားရှင်ကဟောထားပါတယ်ခန္ဓာနံအာယုလေးတိုက်သဖြင့်တုံ့လုံးချင်းရှိတာတော့မိမိတို့မှာတဲ့အာယုဆိုတဲ့တိုက်နာတဲ့ဒီအာယုလေးတွေဟာမျက်လုံးလေးနားလေးနှာခေါင်းလေးတရားလေးကိုယ်လေးစိတ်လေးအမျိုးမဟုတ်တဲ့မျိုးတော့အတိုက်ခံရမှာပဲအဲ့ဒီအာယုံကြီးတက်ပြီဆိုရင်မိမိစိတ်ကဘယ်လိုသဘောရှိလဲမေးရင်တုံ့လွတ်တတ်တဲ့သဘောရှိတယ်။ဒါဒီပင်တန်ကိုရုပ်တရားလို့မသိလို့ဒါကနန္တရားလို့သိနိုင်တဲ့သမာဓိကိုယ်စိတ်မှာမတည်တဲ့အတွက်ကြောင့်မလို့တုံ့လို့ရတယ်။ဇတလန်တရားပေါ်တော်လီထတာတော့တဲ့မိမိတို့ရဲ့အရှုပ်တနာပုံကြီးကပေါ်လာတဲ့တုံ့လွတ်မှုကိုမသိနိုင်တဲ့အခါမှာတွေ့တာတတ်မဲ့တဲ့တနာသိညာပြန်နေအဲ့ဒီကံကိန်းနဲ့ဆက်ကြမှာလို့ကိုယ့်ရဲ့စိတ်ဒီနှစ်တဲ့တဲ့လိုချင်နေတက်မဲ့တဲ့ဆိုရက်တဲ့ပေါ်လောဘမှုကိုတဲ့ခံလိုက်ရတယ်။ဒါဒီပင်နဲ့စိတ်သမာဓိပေါ်မှာစီတီမှုအားနေပြီးတော့ပညာဉာဏ်ဆွမ်းအားကလည်းမလိုက်နိုင်တဲ့အတွက်ကြောင့်မလို့သမာဓိပညာကင်းဝင်နေရတယ်။သမာဓိမတည်တော့တဲ့ရုပ်ပေါ်တာကိုယုံမှမသိစိတ်ပေါ်တာကိုစိတ်မှမသိဝေဒနာပေါ်တာကိုဝေဒနာမှမသိအာယုတိုက်တိုင်းတိုက်တိုင်းမှာတုံ့လွတ်သွားတယ်လျက်ပေါ်တော်ပြီးသွားတယ်ဒီမှာသွားရဲ့ဣတိတာအဆုတော်ဘုံပြီးဟာပို့ဖို့ပြီးရှုတာလေ။ဒါကိုရှင်းနိုင်ဖို့အတွက်တဲ့မိမိတို့ရဲ့စိတ်မှာသမာဓိစိတ်ဓာတ်ရှိရမယ်လို့ဘုရားကဟောပေးထားတယ်။ပညာကလည်းအိဋ္ဌဒုက္ခနဲ့ဒါဆိုရဲမြင်နိုင်တဲ့ဝိပဿနာပညာရှိရမယ်။ဒါလေးတွေကိုဟောပေးထားတော့လက်တွေ့ရှိတဲ့သူတော်စင်များကနာကြတဲ့တရားတွေကိုခြေခံထားပြီးတော့ဉာဏ်အောင်ကြည့်ဖို့အတွက်ကိုခန္ဓာမှာပြန်ရှုနေတာပါ။ပေါ်လာတဲ့တရားလေးတွေကိုတဲ့သဘောရှင်းဖို့အတွက်ရှုရမ်းနဲ့ရှုရမ်းကိုယ်နဲ့ခန္ဓာဓာတ်ဤပေါ်မှာသဘောရှင်းတဲ့ပုဂ္ဂိုလ်ဒီပေါ်တဲ့အာယုံလေးတွေကတော့ဩမျက်လုံးနဲ့တိုက်တိုင်းနဲ့အာယုံလေးရှိတယ်။နားနဲ့တိုက်တိုင်းနဲ့အာယုံလေးရှိတယ်။နှာခေါင်းနဲ့ရကိုယ်စိတ်နဲ့တိုက်တိုင်းနဲ့အာယုံလေးတွေလည်းသူ့အသီးသီးသူ့ဆိုင်ရဆိုင်ရမှာရှိတာပြီးပဲ။ဘယ်အာယုံပဲပေါ်ပေါ်တဲ့တုံ့လို့ဖို့လည်းပဲမရှိရအောင်။လျှက်ပေါ်လို့လည်းသဘောမျိုးလည်းမရှိရအောင်။ဒီနေ့မှာဆောက်ရှောက်ရမယ်တာဝန်ရှိတယ်ဆိုတော့ဘာနဲ့ဆောက်ရှောက်ရမလဲမေးရင်သမာဓိနဲ့ဆောက်ရှောက်ပါ။ဝရိယနဲ့ဆောက်ရှောက်ပါ။ပညာနဲ့ဆောက်ရှောက်ပါ။အဲ့လိုဆောက်ရှောက်တတ်ရင်ယောဂီရဲ့တန်တန်မှာတဏှာဆုံးတဏှာဆိုတဲ့အချုပ်ချုံကြီးဟာတတိယရှိနဲ့ရှင်းလာလိမ့်မယ်။ဒီချုံကြီးကိုရှင်းဖို့ဆိုတာတကယ်တော့မလွယ်ဘူးနော်။သို့တော်လည်းပဲခန္ဓာမှာရှိတဲ့တရားလေးတွေအာယုံမျိုးမျိုးနောက်ကိုလိုက်ပြီးတော့မပါဘူး။မိရောသူဝီပြီးညောမနေဘူး။ပေါ်လာတဲ့တရားလေးကတက်ကလေးပေါ်ရင်ယုတ်တရားလို့သိရင်လည်းကျွေးစိတ်လေးပေါ်တာပါတော့သိလိုက်ရင်ဆိုရင်ဟောဒါဒီနန္တရားလို့သိလိုက်ရုံနဲ့ယုတ်နံပေါ်မှာယုတ်ပေါ်တိုင်းပေါ်တိုင်းနံပေါ်တိုင်းနံပေါ်တိုင်းသိရင်တစ်ချက်ပေါ့တစ်ချက်သိတဲ့အသည့်ဒီသမာဓိစိတ်ပဲအဲ့ဒီပုံမှာကြည့်လိုက်လို့ဉာဏ်လေးကကိရင်ကြည့်လိုက်တာနဲ့မရှိတာဖြစ်ပြီးပြတ်တာပေါ်လာတဲ့ရုပ်တရားနဲ့ဖြစ်ပြက်ပဲစိတ်တရားနဲ့ဖြစ်ပြက်ပဲခံစားမှုဝေဒနာနဲ့ဖြစ်ပြက်ပဲအဲ့လိုဖြစ်ပြက်ကိုမြင်နေပြီဆိုရင်တော့ပညာစခန်းဟာအားကောင်းသွားပြီ
ယောဂီတော်ပညာရဲ့ဖြောက်လန်းနေတဲ့ပန်းတိုင်ဒီမိတဲ့နီးပြီးတော့လိုရန်လိမ့်ကံကိုကောင်းစွာတက်လန်းဖို့အဖြစ်ပေါ်သွားပါပြီ။ဒါလေးကိုမြင်နိုင်ဖို့အတွက်ခန္ဓာမှာအဖြစ်ကြာကြတာပါ။ခန္ဓာမှာပေါ်လာတဲ့ပုဂ္ဂိုလ်တရားဝအခြင်းမဟုတ်ပါ။ရုပ်နဲ့အနန္တလေးရှိပါလေ။ဒီရုပ်ခန္ဓာကလည်းပဲပုံတရားချိန်နဲ့တွေ့ရတာမဟုတ်အမှုန်မှန်းနဲ့တွေ့ရတာမဟုတ်သဘောတရားကြီးပဲဖြစ်တဲ့အတွက်ယူပြ၊ကံပြ၊တို့ပြဖြစ်ကြလို့မရတဲ့အရာသဘောလေးကလည်းအစ်မကံအောင်ဖြစ်နေတဲ့အဖြစ်ဒီအပေါ်မှာအမြင်တန်းပြီးတော့ဘယ်အာယုံပဲပေါ်လာပေါ်လာအကြအာယုံပေါ်လဲပဲကြားတဲ့သဘောလေးကတဲ့မိမိတို့ရဲ့တန်တမ်းမှာဟောတဏ္ဍရာပဲရပ်နေတဲ့အာယုံလေးကယုတ်တရားပဲအတန်းကယုတ်တရားကြားသိစိတ်ကဏ္ဍရာဒီယုတ်ရှင်နာပေါ်မှာထင်ရှားတဲ့အာယုံလေးကိုသိလိုက်ရင်ယုတ်ရှင်ရှားရင်ယုတ်လို့သိရင်နန်းထင်ရှားလို့နန်းကိုသိရင်သမာဓိစိတ်ပဲဒီယုတ်တရားလေးကိုသိလိုက်လို့ဖြစ်ပြကုန်ရင်နန္ဒရာလေးကိုသိလိုက်လို့ဖြစ်ပြကုန်ရင်ကိုယ့်ရဲ့စိတ်ရမှာတလုံးဆက်ကမ်းမှုတွေကင်းပြီးတော့သနာဆိုတဲ့အမြင့်အကြီးတွေလိမ့်ကြံခြင်းမရှိဘဲသင်ကျဲတဲ့အတိတ်ဟာဖြစ်ပျက်ကိုမြင်နိုင်တဲ့ပညာမဲ့ကံကြီးပုဒ်တန်တန်ကိန်းပါပြန်လေ။ဒါဒီပင်လည်းရဲ့သီလသမာဓိပညာဆိုတဲ့သာသနာအနှစ်တွေကိုကိုယ့်ရဲ့တန်တမ်းမှာရှိအောင်လို့ရည်ရည်တက်ကျဲဆိုလို့မှားပါလေ။အာယုန်တပါးသင်္ကမများပင်နဲ့ပေါ်တဲ့ခန္ဓာလေးဒီမှာအနတ်လေးပါလေ။ဒါမှပဲဟောအနတ်ဆိုတာယုတ်တရားပါလား။ဒီအနတ်လေးကိုသိတဲ့အတိတ်လေးကအနန္တရာပါလားသိတာလေးသင်္ချာရင်အာဂုဏလို့သိရင်အနတ်လေးကသင်္ချာလို့ရုပ်လို့သိရင်ရုပ်နာပေါ်မှာအတိတ်ကိန်းနဲ့တွေ့သမာဓိစိတ်ကအိမ်ပါလားဒီဒီရုပ်တရားလေးကိုကြည့်တော့လည်းပဲအနတ်လေးကတဏှာနဲ့တဏှာဖြစ်လိုက်ဖြစ်လိုက်အတိတ်လေးကလည်းတိတိကိတိဖြစ်လိုက်ဖြစ်လိုက်ဆိုတော့ခဏိကသမာဓိလေးတွေရဲ့ကြောင်းဝင်နေတဲ့အမှုယံအာယုလေးတွေရဲ့ဖြစ်ပြီးပြနေတဲ့အမှုယံဒါကိုဉာဏ်ကထင်သွားရင်ကိုယ့်ရဲ့တန်တမ်းမှာသမာဓိပညာအိမ်ပါလားပဲအဲ့ဒါလို့အတိတ်လေးတွေကိန်းဖို့အတွက်အတိတ်ပြန်လောက်လာတာရည်လဲရှိခဲ့ပါပြီကိုယ်ခန္ဓာပေါ်တဲ့တရားတွေပေါ်မှာအလွတ်မပြေးတဲ့နဲ့အရိထားပြီးတော့အကြအာယုံကပဲတိုက်ပြီးမလားအနတ်အာယုံကပဲတိုက်ပြီးမလားတိုက်တင်တာတိုက်တဲ့အာယုံတွေတိုက်လို့တုံ့ချင်းမရှိအောင်ကြိုးစားရမယ်အာယုံတွေတိုက်လို့လည်းပဲတဲ့ဒီပေါ်မှာမြင်နှွမ်းတဲ့ပြိတ္တာအမြင့်ကြီးတွေကိုအယောင်ဆုံးမခံဘဲနဲ့လည်းဆက်ရှင်းနေအောင်ကြိုးစားဖို့ကသမာဓိစိတ်နဲ့ကိုယ့်ရဲ့တန်တန်အရှိဉာဏ်လေးကိန်းဖို့ပါပဲဒါလေးနှစ်ခုကအလွန်ရည်ကြီးတဲ့အတွက်ကြောင့်မလို့ဩငါတို့ရဲ့တန်တန်မှာခဏိကသမာဓိနဲ့ဖြစ်ချက်ကိုမြင်တဲ့ပညာသည်ပြဏ္ဏကြပြီးလိုအပ်နေပါလားဒါလေးတွေကိုမြင်ဖို့အတွက်ပေါ်တဲ့အာရုံလေးတွေပြတိုင်းပြတိုင်းမှာရုပ်ထင်ရှားရင်ရုပ်ကိုသိဖို့ပဲနာမ်ထင်ရှားရင်နာမ်ကိုသိဖို့ပဲဒီရုပ်ဒီနာမ်ဟာလည်းပဲအတိညာအောက်မှာတကယ်တမ်းတွေ့ရမှာကဖြစ်တာနဲ့ပြတ်တာပါလားလို့သဘောရှင်းပြီးတော့သိအောင်ကြိုးစားပါမြင်အောင်ကြည့်ပါဒီလိုနှစ်ခုကိုပိုင်းနိုင်ရင်သမာဓိပညာကိန်းတဲ့အတွက်ဒီလာလေးပေါ်မိတီပြီးတော့ကျိုးစားနေတဲ့အိဗန်လက်ပြီးဟာကောင်းစွာမလွဲမသွေရရောက်နေတာဖြစ်လို့အာယုန်တပါးစေမများစေပဲနဲ့ကိုကျိုးစားနေတဲ့ဘယ်ရပေါ်မှာအတိမှန်အမြင်မှန်ရအောင်ကိုယ့်ရဲ့အာယုန်လေးတွေကအကြအာယုန်အနတ်အာယုန်တွေမဟုတ်သေးနဲ့အာယုန်တပါးကကိုကျင်နေတဲ့ထားတဲ့အာယုန်အတ္တိတွေမှာဖြတ်ခနဲ့ပေါ်လာရင်ဒီအတွင်းလေးကိုမသိလိုက်ရင်ဒီအာယုန်နောက်ကိုပါသွားရင်ဩအာယုန်ဒီတိုက်လို့တုံ့လုံးရပြန်ပြီမိမိရဲ့တန်တန်မှာသနာအစုတ်ကြီးပြန်ပြီးပေါ်ရပြန်မယ်ပြန်လို့ရပြန်ပြီနှစ်ရက်ပေါ်လို့ဒီတဲ့သဘောညီရတာဟောငါရဲ့တန်တန်မှာပြန်လို့ရပြန်ပြီဒီချိန်လေးကအမှန်တန်ဆက်ထုတ်ပြကောင်းလိုက်တာနှစ်မျိုးပြကောင်းလိုက်တာလို့သင်ညာနဲ့အတိလေးကိုပြန်ကိန်းပြီးတော့မှအတွေ့လေးပေါ်လာရင်လည်းတွေ့စီရအနန္တရပြီအတွေ့အာယုန်နဲ့မှရုပ်ချင်းချင်းရင်ရုပ်နဲ့ချင်းချင်းရင်နဲ့ရုပ်နဲ့ပါတော့ပြမှာပဲဘဲလို့ဘဲနံဘဲတရားပဲပြပြရုပ်နဲ့နာမ်ကိုသဘောရှင်းလို့သိရင်သမာဓိစိတ်ကြီးသိတယ်လို့ခေါ်ပါလေ။အဲဒီရုပ်နာမ်အပေါ်မှာဖြစ်ပျက်ကိုမြင်ရင်ပညာကအနိစ္စဒုက္ခအနတ္တမြင်ရမယ်ဆိုတဲ့ဝိပဿနာပညာကိန်းတာပါလေ။ဒါကြောင့်မလို့ဩငါတို့နာကြတဲ့တရားတွေကိုနာပြီးပြစ်ထားတာမဟုတ်တဲ့နဲ့နာပြီးလက်တွေ့ရှင်းလို့ခန္ဓာမှာကြည့်ရတာပါလားလို့သဘောပေါက်ပြီးပြောတဲ့ရှင်းတဲ့အတိုင်းလေးကိုကိုယ့်ရဲ့ခန္ဓာမှာအာယုန်လေးတွေတိုက်တိုင်းတိုက်တိုင်းကိုယ်စိတ်ဒီမှာတရားထားပါတော့လို့ချင်းမရှိအောင်ဒီနေနဲ့သမာဓိနဲ့ကြည့်ပါဉာဏ်ဉာဏ်ချင်းမရှိရအောင်တရားပေါ်လို့ဉာဏ်မရှိရအောင်ဖြစ်ပြနေအောင်ရှုပြီးတော့ကိုယ်စိတ်ကိုကိုယ်ဆောက်ချောက်သွားရင်အဲ့ဒီနန္ဒမအပိုင်းကဉာဏ်စိတ်လေးတွေအကောင်းပြီးတော့ပေါ်မြတ်စုကံလေးတွေရဲ့ပေါ်တိုင်းပေါ်တိုင်းတော့ယုတ်နံဓမ္မတွေပေါ်မှာဖြစ်လိုက်ဖြစ်လိုက်နေအတိမခံရအောင်တစ်ပွဲပွဲမြင်ပြီးတော့မှဒီဖြစ်ပြရဲ့အဆုံးမှာလူချင်းနဲ့ပန်းတဲ့နေကံကိုမလွဲမသွေရနိုင်တာဖြစ်တဲ့အတွက်ကိုယ့်ရဲ့ခန္ဓာကပြောရဲပေါ်လာတဲ့အာယုန်တိုင်းအာယုန်တိုင်းပေါ်မှာတတိခါပညာလေးတွေကိန်းပြီးတော့တည်တည်တဲ့သမာဓိလေးတွေနဲ့ဆွတ်ဆွတ်တမန်ပေါ်မြတ်အာယုန်လေးပေါ်မှာ
ยกหนังมาที่ปีเราพบจะได้ว่าเต็มเนี่ยทำยังไงดีเนี่ยดูจากสุขวันนี้ยกหนังธรรมะอีกแต่พออันมาคิดอย่างนี้ดีกูด้วยเอาทำยังไงเอาดูจากสุขวันรู้กูอยากแต่เดธรรมะดีเนี่ยอาบังเอาแต่เดยังที่เดชเชนีมาดูจากสุขวันอาตุปีนี้จะเอา